का सीरा सीनीरा ना ठाउ ना सने सो मती लाय खा लखो है मै रे क्वा बे ओके आलो बे मिंगला बा भैया कॉम फ्लो मा ပြန်လဲ चूज လိုက်ပါတယ်အာဒီနေ့ရောကျွန်တော်ရဲ့ဒီဘာလင်တန်မှာရှိတဲ့ဗမာတင်ငယ်ချင်းနဲ့ကျွန်တော်ဒီမချိုင်ခင်နောက်ကကျွန်တော်တို့ဒီမျိုးခင်ခဲ့တင်ငယ်ချင်းအစ်တွေရပေါ့ဒီမှာပါဒီပဲမင်္ဂလာပါပဲမင်္ဂလာပါ Good to see you bro Good to see you too bro သူနဲ့ကျွန်တော်နဲ့ကလိုက်တပတ်လောက်အရှိအမဗျာသူကကျွန်တော်ရဲ့ vlog အောက်မှာ comment လာမှန်းတာပေါ့နော်ဆိုတော့ဘာလင်တန်လာပေါ့ကျွန်တော်လည်းဟုတ်တယ်ပေါ့သူလည်းဘာလင်တန်ဆိုတော့ဖြစ်နေတော့ကျွန်တော်နေ့ရောအတူတူအပြင်မှာတွေ့ပြီးတော့ hang out လုပ်မယ်လို့ဒီနေ့ plan နဲ့ဆွဲထားပါဆိုတော့ကျွန်တော်နဲ့အတူတူအကိုနှစ်ယောက်လည်းပါတယ်ပေါ့သူကအရှိမကားမောင်းနေရပါဆိုတော့ကျွန်တော်ဒီနေ့၄ယောက်ပေါ့ဒီမြန်မာပြည်ကမြန်မာတွေကျွန်တော်၄ယောက်သွားပြီးတော့အာတခုသွားစားမယ်တောက်မယ်ကျွန်တော်တို့ဒီနေ့သွားပြီးတော့နည်းနည်းသွားပြီး hang out သွားလို့မှဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရှေ့မှာကျွန်တော်တွေ့လိုက်ရအောင်ဗျာဒီလေဆိုတာကျွန်တော်ရဲ့အားကြီးရယ်ဆိုတော့ကျွန်တော်တို့အခုတော့ downtown ရောက်လာပါပြီ snow တွေပါ snow တွေဆိုတော့ downtown ရောက်လာပြီဆိုတော့ကျွန်တော်တို့နည်းနည်းပါ downtown နည်းနည်းပါလဲမယ်လဲပြီးသွားလို့ရှိရင်ကျွန်တော်တို့ site တစ် site မှာသွားပြီးတော့စားမှဖြစ်ပါတယ်အခုချိန်ကြီးကတော့ decide မလုပ်ရသေးဘူးပြန်ဆိုင်သွားစားမှလဲဆိုပြီးတော့ကျွန်တော် downtown မှာတစ်ချက်လောက်သွားပြီး lunch လိုက်ရအောင် yeah snow rain နဲ့အဲ့တော့ကျွန်တော်တို့ Valentine နဲ့ downtown ကဒီနေ့ကတော့ကျွန်တော်တို့ Wednesday ဆိုတော့လူတွေသိပ်မရှိပါဘူးကောနော်ဆိုတော့ကျွန်တော်တို့ပဲရှိပါတယ်ကျန်နေလာတော့ကျွန်တော်ဒီဆိုင်ကိုလာတာပေါ့ဘာလို့လာလဲမဒီဆိုင်ပိတ်တယ်ဆိုတော့ကျွန်တော်ထိုင်းဆိုင်သွားဖို့စဉ်းစားနေပါတယ်တောင်းတောင်းပါကျွန်တော်ဘေးကြီးပါအဲ့မှာဒီမှာဘေးကြီးအဲ့ဒါဒီကြီးကြီးကတော့ဆက်နေသေးတယ်အဲ့တော့စနိုးတုံးကြီးပါဒါစနိုးလမ်းရှင်းတော့ပုံထားတာဘာကြီးလဲဒီစီတီဟောပါကျွန်တော်တို့ရဲ့ဘာလင်တန်ရမျိုးတော်ခမ်းမှာဖြစ်ပါတယ်ဆက်ပါမယူဝါနာလေးပါဘွန်ဒန်ကလပ်အခုကျွန်တော်တော့မဆိုင်တော့ဒီတီကေဆိုင်ဖြစ်ပါတယ်ဒါတော့ဘယ်ကြီးရဲ့ဆိုင်ပိုင်ချင်းရဲ့အုံမဲမှာစီဖြစ်ပါတယ်ဒီလိုပေါ့တော့ order လုပ်ဖို့အတွက်ဆိုလို့ရှိရင်ဒီနည်းကိုဖတ်လိုက်လို့ရှိရင်ပြမီနူးအပုံးရှိပါတယ်ခင်ဗျာဒီမှာဒီမှာလာပြီးတော့အမေကိုပေါ့နော်ပါမမှာပါမနဲ့ကိုယ့်အကူဒီထဲမှာ second လုံး second လုံးပြီးသွားလို့ရှိရင်ကိုယ့်အကူ order မှာကိုယ့်ရဲ့ subscribe number ကို type လုပ်လိုက်လုပ်ပြီးသွားလို့ရှိရင်ကိုယ့်အကူ order ကခင်ဗျားတို့စိုင်းခင်ဗျားတို့ဇပွဲပေါ်မှာလာချပြီးမှဖြစ်ပါတယ်မှားပါတယ်ဒါတော့ flight calamari ဖြစ်ပါတယ်Oh my god. Ah, no, no, no. Thank you. Buzon buzon lo bueno ya la. Squid ka to di new na ya. Si fu sa. Buzon lo bena. Buzon mo ama jono sauce pan ya dai. Ya la ya wa. ဆက်ပြန်ဆက်ပါတဲ့ကြောင်ပါ။ Okay look. Oh no. ဒီနေ့စတူတဲ့ချိန်อ่ะကွာ။ Okay. ငါဘလော့အရင်ကြီးလိုက်တယ်ကွာ။အဲဘလော့ကြီးတယ်။ဘလော့ကြီးတဲ့ချိန်မှာမင်းကဘာလင်တန်မှာနေရလို့ပြောတယ်။ Okay. ငါအစားမပြေဘာလင်တန်ဆိုတော့တခြားစိတ်မှာလည်းဘာလင်တန်။ Okay. ဟုတ်ကဲ့ဟုတ်တယ်အများကြီးရှိရပါတယ်။အဲ့တော့ပြီးတော့မင်းဆက်ပြောတယ်ဘာလင်တန်ဘာလင်တန်မှာနေတယ်ကျွန်တော်အတော့ဟာမက်တန်ဆိုင်မှာအတော့သွားခေါ်ရမှာ။ Okay. Okay. ဆိုတော့ငါအဲ့မှာဗီဒီယိုအနောက်ပြင်ရေးကြည့်တယ်။ Okay. ဘာလင်တန်မှာနေတယ်မက်တန်ဆိုင်မှာအတော့သွားခေါ်ရမှာ။အာတိနေတယ်ကွာ။တိနေတာဒီလိုပဲရှိတော့တယ်မက်တန်နဲ့ဘာလင်တန်ဆိုတော့အဲ့တော့ငါဟုတ်တယ်ငါပလိတ်ကြားတွေလိုက်ကြည့်ရအောင်ပလိတ်ကြားတွေပရမောပလိတ်ကြားတွေကပလိတ်ကြားတွေကပမောကအစိမ်းနေတယ်အစိမ်းနေအဲ့မှာမင်းတူရအောင်ငါကွန်မန့်လာပေးတယ်ဟေးကွန်မန့်အော်လာပေးရောကျွန်တော်ဒီမှာပြန်ပြီးတာစုံသွားတော့အဲ့လိုမျိုးနေဟာတရီဟာတရီအဲ့ဘယ်ရေဘယ်မင်းလာပါအဲ့ကျွန်တော်ကကျွန်တော်တို့မြန်မာဘေးတွေအများကြီးရှိတာပေါ့ကျွန်တော်လုံးဝမသိခဲ့ပါဘူးမြန်မာတွေတော့ဒီမှာများတယ်ဆိုတာပေါ့နော်ကျွန်တော်အခုဒီမှာတွေ့ပြီးတော့တို့တွေကျွန်တော်ပြောပေါ့မြန်မာတွေအများကြီးရှိရယ်ပေါ့ဒီမှာတွေရှိတယ်လို့ပြောတာကျွန်တော်နောက်ပိုင်းအားလုံးနဲ့လည်းကျွန်တော်မိတ်ဆက်ပေးမှာဆိုတော့အခုလောလောဆယ်ကတော့တို့၃ယောက်နဲ့ပဲအရင်ဆုံးမိတ်ဆက်ပေးတာပေါ့ဒါပေမဲ့ဒီဘေးနဲ့ကျွန်တော်နဲ့အရင်ကတည်းကတိပါတယ်
တော့ကျွန်တော်လည်း sushi လုပ်တယ်ကျွန်တော် sushi လုပ်တဲ့နေရာနဲ့ဒီ bay sushi လုပ်တဲ့နေရာနဲ့ကျွန်တော်တို့ကအဲကဲရလာပဲဗျာအတူတူပဲ company နဲ့အတူတူပဲဆိုတော့ကျွန်တော်တို့ကအများအားဖြင့်အထီးတွေ့နေရှိရဆိုတော့တည်တယ်ဟိုဒီအရှိ bay နေရောင်းနေရတော့ဒီလေးမှပဲခင်တာပေါ့အဲ့လိုမျိုးတွေပါကျွန်တော်တို့ဒါကတော့သမင်းကျော်ပါစတာသမင်းကျော်ဒါကတော့ဘလို့ခေါ်တာ bro ဒါDrinking noodle. Yeah. Drinking noodle. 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 Drinking noodle.အဲ့ရမော်ဘေးဘေးနဲ့ဘာလို့ရရတော့ဘေးကျွန်တော်ဒါတွေအားလုံးစားတာကို265ဒေါ်လာကျပါလေဟင်ဟုတ်ကဲ့ဒါကျွန်တော်ဘေးရှင်းသွားပဲ Thank you bro ဒါကျွန်တော်ဘေးရှင်းသွားပါยกชื่อเลยอ๋อครับซาบิด้วยสรแล้วซาร่าเลยตอดอะไรปี้ด้วยสรจนวาลงมาဖြစ်ပါတယ်บิเล็ตทูบูแล้วจนต้องมาဖြစ်ပါတယ်เนาะอันตรายเจ๋งอ่ะเจ๋งอะไรก็อันตรายเจ๋งมาได้แต่ไม่ตัดไหนมาอูวาลงมาဖြစ်ပါတယ်เนาะซาบิตอดไปด้วยสรจนเราพวกบิเล็ตพอทูบูสุบิลงมาဖြစ်ပါတယ်ဘီလက်ထိုးဖို့တောင်းအောင်ဖြစ်ပါတယ်ဆိုတော့နောက်ထပ်ဆိုင်တစ်ဆိုင်တောင်းအောင်ဖြစ်ပါတယ်ဟာဘယ်ငါတို့ဘီလက်ထိုးဖို့တောင်းမှာနော်ဒီလေးပါအာဘယ်ဆချီလဲဆချီလဲဟာတို့ဘယ်ရဆချီလဲကတော့ဆော်မရှိပါဘူးဆော်မရှိပါဘူးဆော်မရှိတဲ့ဆချီပဲလေးပါဆော်ဘယ်တော့မရောက်တဲ့ကဲနည်းနည်းအစွမ်းလေးပြရတော့ဘယ်ရောအရင်ကမဲ့ခုနကလေးပြပြီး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 ဘာတော့မယ်ဘီလက်တော့ထုတ်မယ်ဆိုပြီးလုံးမယ်ဓာတ်ပုံရိုင်းရိုင်းနဲ့ဘဲမှမရောက်ဖြစ်တော့အဲကျွန်တော်ဆိုင်လိုက်ရှာနေမှာဘာဆိုရင်ဒီ normally ရတော့ဒီဒီဘော်တွေသူကဂျာတာပရေးတောက်ကြစနေတနေ့နေ့လေးရက်လောက်ပဲသူကစိုင်းနေဒီဘားတွေကဖွင့်တာများတယ်ကွာဆိုတော့အဲ့ channel နေတွေကတိတ်မဖွင့်ဘူးဆိုတော့ကျွန်တော်စိုင်းရှာနေလေးခက်နေတာပေါ့နော်အော်ကျွန်တော်အခုရှာတော့ရှာနေပါတယ်အာခင်ဗျားတို့ကျွန်တော်တွေ့လို့ရှိရင်ကျွန်တော်ပြအောင်ဖြစ်ပါတယ်ဆိုတော့ရှာတော့ရှာနေတယ်ဘယ်လိုလဲဆိုစနိုးတွေကအေးပျော်နေတာပေါ့အဓိကတော့ like temperature 0ကနေဒီ1 2တွေဖြစ်သွားတဲ့အချိန်မှာကျတဲ့စနိုးတွေကကျွန်တော်အေးပျော်လာဖြစ်ပါတယ်ဒီလိုလမ်းနေရဆူရွှဲနေတာပေါ့ပြန်မနေ့ကညတမ်ပေချာပြန်ကြမှာပြင်ဒီရေတွေကအကုန်လုံးပြန်ခဲပြီးတော့အကုန်ချော်မှာဖြစ်ပါတယ်ဒီမှာရှိပါအဲ့ဒါဆိုလုံးဝတိုင်ပတ်ပြီးအဲ့ချိန်မှာကားမောင်းလို့ရှင်တော့ slip တွေအထိရိုက်မှာအထိရိုက်ပါတယ် Oh my god ကစီးတာစီးနေတာအထောက်နဲ့ဆက်နေဆိုမတိလိုက်ဘူးခါလခွဲမိုက်ရပါဘေးတော့ကြံ့ရင်မာလာဖြစ်ပါတယ်ကြံ့ရင်တောက်မှာပါအမေရိကကြံ့ရင်ဆန်ပြီးတောက်ကြည့်ပါတော့ညီမပြီလိုပဲချူပါလေအော်ချူထုံးမှာဖြစ်ပါလေအဲ့ဘေးဘာလို့ရတော့ကျရတော့
I think so. ထင်းလဲပတ်စံပေးပြီးတော့ကိုကျရဲ့သချင်နားထောင်လို့ရပါတယ်။ပတ်စံထည့်ထည့်ပြီးတော့သချင်ပြလို့ရပါတယ်။ဒါပြီးပတ်စံလည်းမခံဖြစ်နေ။ဝါဝါမွန်လိုက်မွန်လိုက်မွန်လိုက်တည်ရမလားမွန်လိုက် Yeah.ဒီဘောတော့ဒီမှာ base နဲ့ကျွန်တော်စုံတယ်စုံရင်းတော့ဝင်မှာကျွန်တော်ကဒီနောက်ပိုင်းနောက်ပိုင်းနဲ့ကျွန်တော်တို့တွေ့ဖို့ရှိတယ်ဘောဒီတွေ့မယ်ပြီးရှောက်လဲတာတွေပါလောက်ဖို့ရှိပါတယ် vlog တွေပါတိုးနေတယ်လဲပြီးတော့ vlog တွေရဲ့ book plan တွေရှိပါတယ်ပြီးရင်ဒီ friday ချလို့ရှင်တယ်ကျွန်တော်ရဲ့ base တွေကြောက်မယ်ဒီ base က citizenship ဖြစ်မှာဖြစ်ပါတယ်ဆိုတော့ဒီ friday ချရင်သူချန်သွားချိန်အောင်ဘော citizenship ဖြစ်ဖို့အတွက်ဆိုတော့ Friday night ကျလို့ရှိရင် Bay ကပြန်ပြီးတော့ party တွေမှာဖြစ်ပါတယ်ဆိုတော့ Friday night ကျလို့ရှိရင်ကျွန်တော်တို့ blog တစ်ခုထပ်ပြီးတော့လုပ်ဖို့ရှိပါလား Bro conversation bro အချာကမှ citizenship ဖြစ်တော့မှာဆိုတော့ဘလို့လဲ bro ပြောလား citizenship ဖြစ်တော့ America America ရဲ့ citizenship ဖြစ်တော့မှာလားစားပြီကွာအဲ့လိုပဲအဲ့လိုပဲထားပြီးတော့ထိုးတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကထွက်လာပါပြီဒီကျွန်တော်တို့ဒီဘီလက်တွေပါထိုးပြီးတော့ကျွန်တော်ထွက်လာပါပြီဘောနော်ဆိုတော့ကျွန်တော်အခုကတော့အိပ်ပြန်มาဖြစ်ပါတယ်အိပ်ပေါင်းมาဖြစ်ပါတယ်ကျွန်တော်ညကျွန်တော်စက်ထုံးมาဖြစ်ပါတယ်ဖြစ်ကျွန်တော်အိမ်အိမ်စာနည်းနည်းပတ်လို့ရမှာဖြစ်ပါတယ်ကျွန်တော်အင်ဇာလည်းနည်းနည်းမပြီးသေးပါဘူးအင်ဇာလွတ်ရင်တန်းနဲ့ကျွန်တော်ထွက်လာဆိုတော့အင်ဇာလေးပါလုံမယ်လုတ်ပြီးသွားလို့ရှိရင်ကျွန်တော်အိမ်မှာဖြစ်ပါတယ်ဆိုတော့ဒီနေ့ vlog တော့ဒီလောက်ပါပဲဆိုတော့အခုလိုမျိုးအဆုံးထိကြည့်ဝဲတယ်လဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော် now vlog လေးရေလာဖို့ရှိပါတယ်ဒီဂျာထဲမှာကျွန်တော်နည်းနည်းလေးဒီအင်ဇာလေးနည်းနည်းကတိကတက်လေးနည်းနည်းညာနေတော့ကျွန်တော် vlog လေးမလုတ်ဖြစ်တာဖြစ်ပါတယ်ဆိုတော့ကျွန်တော် now vlog မှာကျွန်တော်တွေ့လိုက်ရအောင်ဗျာ